Hello, ma'am. Lava. Channel coding zone. I'm going to go along with you. Today, the video ma channel lo pya pi twa ma ga Python Opencv na face detection lo pya pi twa me ai da ko ai the ma channel long wa aton pyu ma ga head cascade file ai da ga XML file ဖြစ်ပါတယ်အဲ့ဒါကို machine learning algorithm ကနေဒီမှာအထက်ကလူတွေကလုပ်ပြီးသွားပြီပဲအခုကျွန်တော်တို့အဲ့ဒါကိုပဲအသုံးပြုမှလုပ်သွားမယ်ဆိုတော့ဗီဒီယိုကိုဆုံးဖြတ်ကြည့်နေမှာเนาะအဲ့ဒါလုပ်ဖို့ဆိုဆက်ကျွန်တော်တို့လုပ်မှာကOpencv module Opencv ကိုကျွန်တော် download လုပ်ပြမယ်pip install Opencv no dash Python okay no ကျွန်တော်တို့ no ကိုလည်း download လုပ်ပြီးသွားပြီနားလို့ပြပြီးတော့တော့ပေါ့ okay ကျွန်တော်တို့ requirement already satisfy Opencv in okay ဒါကိုကျွန်တော်ဖြတ်လိုက်မယ်ပြီးရင်အခု Python တဲ့ပြီးမှကျွန်တော်ဒီမှာရေးမှန်ဆို import cv2 okay cv2 ထပ်ပြီးဆိုရင်အခုကျွန်တော်တို့ကင်မရာကိုကင်မရာထဲကနေ data ယူမှန်ဆိုတော့အဲ့ဒါကိုယူလို့ကျွန်တော် cap is equal to cv2 dot video capture video capture function ကိုဒီမှာကျွန်တော်ရဲ့ default camera ကကျွန်တော်0ဘာဖြစ်လို့ဆိုတော့ကျွန်တော်မှာကျွန်တော် desktop မှာ camera တစ်ခုတစ်လုံးပဲပါတယ်ဆိုတော့ကျွန်တော်အဲ့တစ်လုံးကိုမှအသုံးပြုနေတယ်အဲ့ဒါဆိုကျွန်တော်0လို့ထည့်လိုက်တယ်ပြီးအခုကျွန်တော်တို့ loop ထည့်လိုက်မယ် while true while loop ထည့်လိုက်တယ်အဲ့ဒါမှအခုကျွန်တော်တို့အဲ့ဒီကနေရလာတဲ့ data ကိုဖတ်မှန်းဆိုရင်အခုကျွန်တော်ဒီမှာဒီမှာ variable တစ်ခုပေးရမယ်ရှေ့ကဟာက boolean value true or false အနောက်က value ကကျွန်တော်တို့ရဲ့ image ဟုတ်ကဲ့နော် okay အခု cap.read သူကရလာတဲ့ data ကိုကျွန်တော်ဒီမှာဖတ်မှန်း okay ပြီးရင်သူ့ကိုပြမယ်ဆိုရင် cv2.imshow function ကိုအသုံးပြုပြီးမှ window name မှာကျွန်တော်ပေးလိုက်မယ် window လို့ပေးလိုက်မယ် window ကမှဒီမှာ mat လို့ပြထားတာကတော့ img ထည့်လိုက်မယ်ကျွန်တော်တို့ရဲ့ image ကိုကျွန်တော်ပြမယ် window နာမည်နဲ့ okay အခုကျွန်တော်ဒီမှာဘယ်ချင်းက frame တစ်ခုနဲ့တစ်ခုကိုဘယ်လိုထပ်မလဲအဲ့လိုခြားမှာလိုတဲ့အချင်းကိုကျွန်တော်ပေးမယ်ဆိုတော့ cv2.wait key delay က1 millisecond now run the code okay face detection ကိုကျွန်တော် run လုပ်လိုက်မယ်ကင်မရာက okay ကင်မရာကောင်းကောင်းပဲနေပါတယ်เนาะအခုကျွန်တော်တို့ဒါကိုဒီ code ကိုရိုက်တဲ့အခါဒီနားလေးက close ကိုနေလိုက်ရ pause close ကိုနေလိုက်ရဆိုတော့ stop function stop close ကိုနေလိုက်ရတယ်အဲ့တော့မလို့မလဲကျွန်တော် keyboard ကနေဒီ code ကိုရက်ချင်တယ်ဆိုရင်ဒီလိုလုပ်လိုက်မယ် if သူရှင်းမှာ if လို့ခံပြီး if cv2.wait key 1 is equal to ordမှာ string q okay ကျွန်တော်တို့ q ကိုနေမှာဆိုရင် read ကျွန်တော်တို့ loop ကရက်သွားမယ် okay ဒီ code ကိုအခုကျွန်တော်ရက်လိုက်မယ် q ကိုနေလိုက်မယ် okay ကျွန်တော်ရဲ့ဒီ code ကရက်သွားပြီဆိုတော့အခုဒီမှာကျွန်တော်တို့ face ကို detect လုပ်ဖို့အတွက် head cascade file ကိုထည့်မယ် head cascade file လို့ခေါ်တာနော် okay xml file ပေါ့နော် okay ဒီမှာအစိုးထည့်မယ်ဆိုရင်face cast လို့ကျွန်တော် face cascade file နော်အဲ့တော့ကျွန်တော် face cast လို့ variable နာမည်ပေးပြီးမှ cv2.cascade classifier okay ဒီထဲမှာကျွန်တော်တို့ရဲ့ location ကိုထည့်မယ်first xml file ရဲ့ location ကိုထည့်မယ်ဆိုတော့ကျွန်တော်က others ကိုလာမှာရှိရဆိုတော့ as others images ကိုလာနာမည်က FaceDetection လို့ကျွန်တော်မှတ်ထားလိုက်တယ်နာမည်ပြန်ကြည့်လိုက်တော့ခင်ဗျားတို့ဒီ file ကို GitHub ကနေတော့ download လုပ်ရပါတယ်เนาะ okay FaceDetection.xml လေးတော့တက်ချင်မှရမယ်FaceDetection က cascade file လို့ရေးပြီးသွားမှာ code အများကြီးလာမယ်အမှခင်ဗျားတို့FaceDetection လို့ရေးမှစီရနာမည်ကို download လုပ်လိုက်ပါဟုတ်ကဲ့အခုဒီမှာကျွန်တော်ရေးလိုက်မယ် xml okay
ဒါကျွန်တော်တို့ရဲ့ XML file ရပြီအခုဒီအောက်မှာကျွန်တော်တို့အဲဆိုဒီ face detect လုပ်တဲ့အခါ computer ကိုကျွန်တော်တို့အဲဆိုBGR ကနေ grayscale image ကိုgrayscale ကိုပြောင်းရမှာဆိုတော့အဲဆိုဒီ image ကို grayscale အဖြစ်ပြောင်းလိုက်မယ် okay ဆိုတော့ gray နာမည် variable gray cv2.cvt color အရောင်ပြောင်းတဲ့အခါ cvt color ကိုကျွန်တော် method ကိုကျွန်တော်သုံးမယ် okay source ကကျွန်တော်ဖြစ်မယ် img image code က cv2.color bgr to gray ဟုတ်ပြီ gray ကိုပြောင်းပြီးပြီဆိုရင် faces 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 ဆိုရ variable တခုထားမှာအခုကျွန်တော်တို့ဒီကနေဒီ variable ကိုကျွန်တော်ဒီမှာ multi scale ကနေ detect လုပ်မှာဆိုတော့ face case dot detect multi scale okay I am image မှာကျွန်တော်ရဲ့ image ကအခုကျွန်တော်တို့ image ကိုမထည့်ဘူး grayscale ကိုထည့်မှာအဲ့လားမသိဘူး okay grayscale ကိုထည့်မှာဘာဖြစ်လို့ဆိုတော့သူကကျွန်တော်တို့ရဲ့ရုပ်ကို grayscale ကနေပြီးမှ detect လုပ်တာဆိုတော့ကျွန်တော်ဒီမှာ grayscale ကိုထည့်ရမှာကြာရင် gray သူမှာနောက်မှာ variable လေးရှိရvariable မဟုတ်ပါဘူး boolean value နဲ့boolean value မဟုတ်ပါဘူးfloat value နဲ့ integer value နှစ်ခုကျွန်တော်တို့ပေးရမယ်အဲ့ဒါကိုကျွန်တော်မပေးသေးဘူးဟုတ်ပြီနော်အခုကျွန်တော်တို့သူ့မှာ face dot ကျွန်တော် data လုပ်ပြီးအဲ့ဒီ face ကို data လုပ်ပြီးမှရှေ့မှာဘယ်လိုပြောလဲ green လေးခတ်ပေးတာပေါ့ခဏကျွန်တော်ပြပေးလာမှာသွားပြီးမှ camera ကို open လုပ်မှာကျွန်တော်ဒီမှာရုပ်နားလေးမှာဒီလို၄တောက်လေးလာတယ်ဟုတ်ပြီနော်အဲ့ဒါနည်းနည်းရှင်းပြလို့လိုက်ပေးလို့ okay ဒီ point ကကျွန်တော်ရဲ့ x, y ဖြစ်မယ်ဒီ point က x plus w x plus width ဒါက x, y plus h ဒါက x plus w, y plus h ဟုတ်ကဲ့နော်အဲ့လိုကျွန်တော်တို့မှတ်ထားရတယ်ဆိုတော့ဒီမှာ loop တော့ insert ပြရမယ် for ဘယ်လိုပေးမလဲဆိုတော့ setting ကျွန်တော်ပေးမှာက x, y, w, h for okay in faces အခုကျွန်တော်တို့ rectangle တစ်ခုပေးမှာဆိုတော့ cv2.rectangle image အခုကကျွန်တော်ပြောဒီ rectangle ကိုကျွန်တော်တို့ပေးမှာကကျွန်တော်တို့ရဲ့ original image ကိုပြမှာဆိုတော့ original image မှာပေးမယ်ပြမှာကအခု original image ပြီး point 1 ကကျွန်တော်ပြောထားတဲ့အတိုင်း x, y point 2 က x plus w, y plus h okay color က 0, 255, 0ဘာဖြစ်လို့ဆိုတော့ကျွန်တော်တို့ image က BGR form မှာရှိရ B ရအဓိပ္ပာယ်က blue အပြာရောင် okay green ဆိုတာကအစင်းရောင်တော့ဟုတ်တယ်အစင်းရောင်ပြီးရင် BGR ပြီးရင်ဒါ red ကလည်း 0အကဲကျွန်တော်တို့အားလုံးကို0လို့ပြလိုက်တယ်ဆိုရင်အမင်းအောင်ဖြစ်သွားတဲ့ရောင်ကအကလုံးကို255လို့ပေးမှဆိုရင်အဖြူအောင်ဖြစ်သွားတယ် okay အဲ့လိုthickness ကကျွန်တော်ပြလိုက်မယ်2အခုကျွန်တော်ဒီ code ကို run လုပ်ကြည့်မယ် run လုပ်ကြည့်ရတဲ့အခါအချင်းတော့နည်းနည်းယူရတယ်ဟုတ်ကဲ့ရုပ်ကိုသူ detect လုပ်ပြီအရင်တော့မတွက်ပြီမှ detect လုပ်တယ်နော်ပြီးကြတော့ကျွန်တော်တို့ဒီမှာတစ်ခုနှစ်ခုလေးလာပြန်ပြီအကဲကျွန်တော်ခေါင်းကိုစောင်းလိုက်မယ်ဆိုရင်သူက detect မလုပ်တော့ဘာဖြစ်လို့အဲ့ဒါ hardcase file မှာသူတို့ algorithm လုပ်တဲ့အခါရုပ်ကိုအဲ့လောက်ထိကောင်းလေးမ train မလုပ်လို့ဒီမှာပေါ့ရုပ်နဲ့ train လုပ်တဲ့အခါသူကောင်းလေး train မလုပ်ဘူးဒါကြောင့်မျိုးဖြစ်တယ်ကျွန်တော်တို့မှာ media byte library ဆိုတာလည်းတခုရှိပါတယ်အဲ့ media byte library ကနေဒါကျွန်တော်တို့ရုပ်ကို detect လုပ်မယ်ဆိုရင်တော့အရင်ကိုတွက်လက်ပါတယ်နောက်ဗီဒီယိုတစ်ခုမှာတော့ကျွန်တော် media byte library ကနေ
face detection ကိုလုပ်ပြပေးသွားမယ်ဆိုတော့ video ကိုတော့နောက် video ကိုလည်းစောင့်ကြည့်ပေးဖို့တောင်းဆိုပါတယ်ပြီးရင်ကျွန်တော်ရဲ့ channel ကို subscribe လုပ်ရတဲ့ကျွန်တော် subscribe လုပ်လိုက်ပါဘေးနားမှာရှိတဲ့ခေါင်းလုံးလုပ်လည်းတီးပေးကြပါနော်အားလုံးကိုကျေးဇူးတင်ပါတယ် okay ကျွန်တော်ဒီနားလေးမှာတခုပြောစရာရှိသေးတယ်okay ဒီမှာဆက်စချင်းကျွန်တော်တို့ float value ပေးမှာ 0.9 okay ပြီးနောက်မှာ for ပြီးဆိုရင်ဒါတော့ detection confidence ကနည်းနည်းသွားတယ် okay ဘာမှမပြောဘူးဒီမှာကျွန်တော် fill မယ်5 1.5 အဲ့လည်းနည်းနည်းပဲလို့တယ် 1.5 ပြီးရင်ဒီ value ပေးရမယ် 2 or 3 it's 3 okay ဒါ data လောက်တာအရင်တော့မကျွမ်းဘူးဒါပေမဲ့ data တော့လောက်တာ2ဆိုရင် detection confidence 2ဒါလည်းရမလို့အဲ့ကျွန်တော်လုပ်မှဆိုရင်ဘာမှမထပ်ပေးမနဲ့လုပ်မှဆိုရင်လည်း data လို့ရကောင်းလေဒါအရင်ကိုတွက်လက်သွားတယ်လက်မပိုင်လဲရှုပ်မပိုင်လဲရုပ်လို့ထင်မှပြီးတော့ data လုပ်လိုက်တယ်နောက်တစ်ခါကျွန်တော်ဗီဒီယိုမှာmedia file library နဲ့လုပ်ပြသွားမယ်ဆိုတော့အဲ့ဒီဗီဒီယိုကိုစောင့်ကြည့်ဖို့တောင်းဆိုပါတယ်ဒီနေ့တော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်ဟုတ်ကဲ့